hello ထမင်းလက်စားကြပါလို့ဖိတ်ခေါ်ပါရဲ့ပေါ့နော်အသေးကြော်တို့ရေဒါသိလားအောက်ပြန်ကြည့်ရွာအောက်မဟုတ်ဗာလဲတပင်းကြီးရွာချမ်းလေးဆက်ဆက်လေးစားခြင်းလို့ဆိုပြီးအရင်အထက်နည်းနည်းလေးပို့ပြီးစောက်နေဟာရဲ့ရောပါစက်လေးဟာရကောင်းဘယ်တဲ့ခွေးတိတိတိုးကျင်လို့ဆိုပြီးဝယ်ခဲ့တာကောင်းလားရန်ကောင်းတယ်ကျမရန်ကောင်းတယ်တဲ့ရန်စားကောင်းတယ်ညံ့ရွက်တိုက်ကြချမ်းရန်တိုက်တယ်အဲ့လေတဝီးဝီးနဲ့အေးနေအောင်အဲ့နည်းနည်းလေးနေမကောင်းပြစ်နေတာရန်ကောင်းလောက်တော့မဟုတ်အတက်ကြီးနေပြီမလုံကောင်းဘူးရန်စားကောင်းတယ်ကျွန်တော်တို့လူတွေမပြောနဲ့အခုကျွန်တော်ဘယ်ဝင်ကြဟုတ်ကြောက်ဟင်မဟုတ်တယ်တရားချင်းမရဘူးကိုတွင်းနဲ့ပြက်နေတာလေကိုသားချင်တာချက်ချင်းထားလို့တာပြတာကျွန်တော်ကလည်းပါကျွန်တော်ကပေးဖို့တယ်ဟာကောက်စားပေးဖို့တယ်ကိုဘယ်လိုချတာပေးဖို့တယ်ကိုမစင်စားတပင်းကြရတကယ်တော့သိရမှာလေမဟုတ်မသိခင်မှာခွေးစရာကြတချို့မသိဘူးမသိဘူးခွေးတဲ့အရင်ပေါ့ဆင်ရတယ်ရောက်ဆောင်ထက်ပြီမယ်အခုလည်းရှားတော့မယ်မညံရွက်လည်းဆောက်ကောင်းမယ်နေမကောင်းဖြစ်နေတာနှာတွေစီးပြီးတော့လေအရင်ဆောက်ကောင်းရှင်းတတ်တယ်ခွေးသီးရမ်းကြိုက်တယ်တညင်းသီးမကြိုက်တဲ့လူတွေခွေးသီးတို့သိလားရှော့တလောစားကြည့်ရောoh my god ရောက်တော့那看不见不没有哎，那看不水里边，那阳刚，对了，ฉันรู้ป่ะมาดิฉันตัวดับปอบีว่าก็ฉันรู้ป่ะถ้าบินเจียวลูกคอเนี่ยคอฉันน่ะมันดูยาวแล้วมั้งติลูกคอจะแล้วมั้งติဒါတော့ညံရွက်ချင်ပါတက်ကြချင်အချင်းရွက်တယ်အဲ့လိုအသီးရွက်ကြလားစားကောင်းတယ်ဘယ်ရတာဘာမှမတူဘူးရမ်းကောင်းတော်တယ်ဟုတ်ကဲ့တော့တာကြီးတကားတည်းရတယ်ညမ်းမိန်လားတော့မိန်လားဘယ်ဝင်လဲညဘယ်ဝင်ကိုပချာစီပြန်လက်ချက်တယ်နိုင်ပါပို့တော့ရှင်းထသွားမယ်ကြိုက်လားနိုင်ပါပို့နေတယ်မလေးတရချင်းပြောကြမလို့ငါကမိတ်ဆက်မယ်ဟာရန်ကောင်းတယ်အဲ့ကိုစားချင်တာထားလို့စားမှစိတ်ချမ်းသာတာခွေးတည်းကတော့ရန်ကြိုက်တယ်ပေါ်တော့မှနောက်ဆိုကြည့်ကြပါလေခွေးတည်းနိုင်ပါကြွတွေ့လားနေမကောင်းစားမကောင်းဖြစ်တယ်ဒီလိုလောက်စားကြည့်ဘာမှမလုပ်ဘူးတကားကောင်းပြောမရဘူးဘယ်နဲ့မှတော့မိုးလေးမဟုတ်တော့ပါနေမကောင်းရမ်းဖြစ်နေတယ်ဆိုရင်ကွာတလောက်တလေရောက်စားကြည့်လိုက်ဒါကျမကောင်းအောင်စားတယ်ဘယ်ပဲငါပိကောင်းတယ်ငါပိရန်ကောင်းတယ်ရေကြုံကြဲငါပိရုပ်တီးကြမဟုတ်ရန်ကောင်းတယ်တော့ဘယ်လိုပြောလဲကြိုက်ယူလိုက်ရင်အလဲလာခဲ့လည်းရတယ်ဒါပေမဲ့လာပြတာကွဆိုရင်ဖះပေါ်မှာကြည့်မယ်ဒီလိုဟာနောက်ဆုံးတော့
ရောကောင်းသူကလမ်းဝပဲကိုကြိုက်လို့လားမသိသေးလားမြန်မာတမင်းရတော့လေ တမ်းပြတာ ဘယ်ချိန်တတ်တာမယူရမ်းကြရခွေးတိလားတွားကြည့်အောင်တော့တိုးချင်စရာမဖြစ်ဘူးကွာငါဒီကြိုက်ပြလားကဲလားအဲ့လိုမျိုး